မင်္ဂလာပါခင်ဗျာ New Family Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့မှာလဲလူငယ်လေးတူရီတာပေးပို့ထားတယ်တပြားလေးရဲ့အပိုင်းစကူဆက်လက်ပြီးတော့ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအမင်းရဲ့ရှင်ခွင်ထဲတိုးဝေးပြီးပြောရှင်တဲ့စကားများနဲ့ရတာမလို့လူတာမရတဲ့ကဘာကြီးထဲမှာဘဝကိုဖြစ်ရှင်တာထက်ဖြစ်တင်တာကိုပဲရွေးချယ်ပြီးဒါနေထိုင်ပါတယ်အမေတိတ်တိတ်တင်တော်မခံတဲ့လူတွေကြားမှာအာနာတက်တာဒါအာနေရှယ်ဖြစ်ပြီးအမားလုံးမိရင်ကိုကဘာပြက်တယ်လို့ခံစားရတယ်အမေပိုးပြပြန်လမ်းမတွေထက်နှာရည်လက်တံတွေဟာကဘာကြီးအတွက်ရှင်ကိုက်ပုံးလို့ပါပဲအမေလူတွေဟာဘဝဖုံဖုံလူတွေဟာအကဆူဆုံနေပေါ့တယောက်တည်းတော့မင်းရဲ့တည်နေရတဲ့ကောင်းအများနေမဝင်အင်ပါယာချောင်းတိပြီးတော့တားမှာအဖေရဲ့အမေရဲ့တားတို့တိုင်းပြီးကြည့်တွေ့နေမဝင်အင်ပါယာတစ်ခုတည်ထောင်ပေးခြင်းနဲ့စိတ်တွေတဖွာဖွာနတ်သားရဲ့ဆိုပြီးကောင်းလေးပို့လို့အမေရဲ့နေမှာတားတည်တယ်အမေဟာတားဟာတာတွေအတွက်ပြင်နိုင်ရေးပေးသူတားအိမ်မက်တွေအတွက်အမေယုံကြည်သူအမေဟာတာအရှိရာဆုံးအမျိုးသမီးပါကျွန်တော်ဟုတ်ကဲ့ပါခင်ဗျာကြပြားလေးကိုအဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်